ိမ်လေးအိမ်မက် Arise Company တို့ရဲ့ Agency မှာ12နှစ်ကြာအလုပ်လုပ်ကိုင်နေပြီးဂန်းနမ်းမှာရှိတဲ့တိုက်ခန်းတစ်ခုကိုပိုင်ဆိုင်ရန်စူးစမ်းနေတယ်အိမ်နောက်ရှိအမျိုးသမီးရဲ့အိမ်မက်아무슨일있어도다시인강남할거야အိမ်မက်ကလေးကသာသူမဘဝအဆင်မှန်လို့တတ်မှတ်ပြီးသူမအမှတ်မတင်ရှာဖွေတွေ့ရှိလိုက်တဲ့ပျော်ရွှင်မှုကရော